စကိုင်းနိုင်ဒေသကြီးကနီမြို့နယ်ချင်းတွင်းမြကန်းနဘေးမှာရှိတဲ့ချိုင်တင်ပေါက်ကျေးရွာမှာအင်ဂျီ120ရှိပြီးပြီးခဲ့တဲ့2015ခုနှစ်ကစတင်ကနှစ်စဉ်နှစ်တိုင်းကမ်းပပြိုတဲ့အန္တရာယ်နဲ့ရင်ဆိုင်ကြုံတွေ့နေရတာပါ။အဲဒါကြောင့်မြကန်းပပြိုတဲ့အန္တရာယ်ကနေကာကွယ်နိုင်ဖို့အတွက်စကိုင်းနိုင်ဒေသကြီးအစိုးရကကမ်းထိန်နိုင်ရန်နေဆောက်လုပ်ဖို့ကျက်သိန်း1500ချထားပေးပြီးပေပေါင်း600ကျော်တိစောက်ပေးထားတာဖြစ်ပါတယ်။ဒါပေမဲ့ချိုင်တင်ပေါက်ကျေးရွာရဲ့မြကန်းနဘေးကပေပေါင်း2600ကျော်ရှိနေတာကြောင့်ကျရှိနေတဲ့ပေပေါင်း2000အတွက်ကန်ထိန်နိုင်ရန်တိစောက်ဖို့လိုအပ်နေတာပါ။ကန်ထိန်နိုင်ကြတဲ့အချိန်မှာလည်းကျွန်တော်ကြေးပါရဲ့အရှိကပေပေါင်း2600လောက်ရှိတယ်။ဟုတ်အဲ့2600လောက်ရှိတာလည်းမခုကြလာတဲ့အရှိကပေပေါင်း640ပဲခုလက်ရှိအနေထားဆိုကြတဲ့အနေထားပေါ့။ဒီငွေရာနဲ့ဆိုရင်ငွေရာလည်းသိန်း1500ဖြစ်တဲ့အတွက်ပေပေါင်း600လောက်ပဲ640တိတိကျဆိုရင်640ကျတယ်ပေါ့။အဲ့ဒါပဲရှိတယ်။ကျန်တဲ့အပိုင်းတွေကလည်းနောက်မှဆိုရင်ပြိုဆိုင်နေတဲ့အကြောင်းတွေလည်းရှိသေးတယ်ကျွန်တော်ကြေးရွာရဲ့အနေထားရ။ဒါဒီပဏန်းကတော့ဒီကန်ထိန်လုပ်ပြီးတဲ့အတွက်ဒီပဝင်းကျင်ကရှိတဲ့အိမ်လေးတွေကတော့ငကုမကန်းပြူမှဆိုးထိတ်နေရတဲ့အနေထားနေပြီးတော့ခုကတော့အဲ့အနေအားကန်းလုပ်ပြီးတော့စေအေးချမ်းသာနေနိုင်တဲ့နေထိုင်တော့ရောက်လာပြီ။ကျန်တဲ့ဒီကန်ထိန်နိုင်ရမရောက်တဲ့နေရာလေးတွေကိုလည်းထပ်ပြီးတော့အလိုကန်ထိန်နိုင်ရလေးများရခဲ့ရင်တော့ဒါသူတို့အတွက်လည်းအဆင်ပိုပြီးတော့ပြေသွားမယ်ပေါ့နော်ဆိုးထိတ်မှုတွေလည်းပြေပြောင်းနိုင်မယ်ပေါ့။ခုလက်ရှိကျန်နေတဲ့အတိုင်းအတာကပေပေါင်း2000ဝန်းကျင်လောက်ကျန်နေပါသေးတယ်ကျွန်တော်ကြေးပါရှိနေထားရဆိုရင်အခုလက်ရှိချိန်မှာကန်ထိန်နိုင်ရန်တိစောက်ပစ္စည်းတဲ့နေရာတစ်ဝိုက်ကနေအိမ်တွေအတွက်အန္တရာယ်မရှိနိုင်ပေမဲ့ကန်ထိန်နိုင်ရန်မတိစောက်ရသေးတဲ့ချိုင်းစိတ်ကန်းတစ်ဝိုက်ရှိနေအိမ်တွေအတွက်စိုးရိမ်စရာတွေရှိနေတာဖြစ်ပါတယ်အခုနေရာတကယ် main နေရာတော့ပြီးသွားပြီပေါ့ဗျာနော် main နေရာဒီတန်ကအဆောက်အဦဒီကြောင်းလဲတက်တာသွားပြီဒီဘက် main နေရာပေါ့ဒါပေမဲ့ဟိုဘက်မှာကျွန်တော်ကအုပ်စုကချိုင်းပေါ့ဗျာနော်ချိုင်းစိတ်ကန်းကလည်းကြံသေးတာဆိုတော့အဲ့ဒါပါဆက်လုပ်နိုင်ရင်တော့ကျွန်တော်တို့ဘက်ကအကောင်းဆုံးဖြစ်မှာပါစကိုင်းနိုင်ဒေသကြီးဆိုရကချိုင်းတင်ပေါက်ကျေးရွာမှာကန်ထိန်နိုင်ရန်တိစောက်ဖို့2019ခုနှစ်ဘဏ္ဍာငွေနဲ့ပေပေါင်း600ကျော်တိစောက်ပေးခဲ့ပြီးလာမယ့်2020ဘဏ္ဍာနှစ်မှာလည်းဆက်လက်လှုပ်ဆောင်သွားဖို့ရှိနေတာဖြစ်ပါတယ်ခင်ဗျာ